မင်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်းပြည်ရနယ်ရဲ့ဂျွန်လ၂ရက်နေ့အတန်လွဲ့အစီအစဉ်တွေကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့တိုင်းသားဒေသတွေထဲကသတင်းတွေတိုင်းသားတွေရဲ့အသံနဲ့အမြင်တွေကိုစူးစီးတင်ဆက်ထားတာဖြစ်ပါရယ်။ BNI Radio အစီအစဉ်တွေကိုည9:15မိနစ်ကနေ9:00ခွဲထိလိုင်းတူ20မီတာ 13.82 MHz မှာထုတ်လွှင့်နေတာဖြစ်ပါရယ်။ကျွန်မအမီပါဒီနေ့သတင်းတွေတဲမှာတော့ချင်းလန်းကောင်စီရဲ့နိုင်ငံရေးလှုပ်ရှားမှုတွေမှာပူပေါင်းပါဝင်သွားပြီးစစ်ကောင်စီကိုဆက်လက်တော်လှန်တိုက်ခိုက်သွားမယ်လို့ PDA တီးတိမ်ကထုတ်ပြန်ပါတယ်။ရှမ်းပြည်နယ်တောင်ပိုင်းစီဆိုင်မြို့ကအင်အား900နဲ့ဂရီနီဘက်ကိုထိုးစစ်ဆင်လာတဲ့စစ်ကောင်စီစစ်ကြောင်းဟာလက်ရှိမှာတော့စီဆိုင်မိုးပြဲလိုက်ကော်လမ်းစုံကိုရောက်ရှိနေပြီဖြစ်ပါတယ်။သတင်းလွှာတွေတဲမှာတော့ရှမ်းပြည်တောင်ပိုင်းပိုးကိုပိုင်အုပ်ချုပ်ခွင့်ရဒေသဟိုပုံးမြို့နယ်မဲနယ်တောင်တကြောမှာရှိတဲ့ရွာတွေထဲပိုးမြို့သားလူမျိုးရေးတက်မလို့ PNL ကစစ်သုံးစေးကောက်ခံနေတဲ့ဆိုတဲ့သတင်းအမှားတွေထွက်ပေါ်နေတဲ့အကြောင်းသတင်းပေးပို့ချက်နဲ့မုံပြီမှာစေဝါမလုံလောက်တဲ့အခြေအနေကဘလောက်ထိဆိုးနေပြီလဲဆိုတာတွေကိုနားဆင်ရဖို့ရှိပါတယ်။အခုတော့သတင်းတွေကိုကျွန်မနဲ့အတူဆိုင်းမင်းကနေတင်ဆက်ပေးသွားမှာပါ။ချင်းလန်းကောင်စီရဲ့စီရဲနိုင်ငံရေးလှုပ်ရှားမှုတွေကိုထောက်ခံပြီးချင်းလန်းကောင်စီရဲ့နိုင်ငံရေးလှုပ်ရှားမှုတွေမှာပူးပေါင်းပါဝင်သွားပြီးစစ်ကောင်စီကိုဆက်လက်တော်လှန်တိုက်ခိုက်သွားမယ်လို့ PDA တီးတိမ်ကတင်ထုတ်ပြန်ပါတယ်။စွန်နှစ်တရနေ့ထုတ်ပြန်ချက်မှချင်းလန်းကောင်စီစတင်ဖွဲ့စည်းချိန်တုန်းကလေ့လာသူအဖြစ်ပါဝင်လာခဲ့ပြီးအခုမှတော့ချင်းလန်းကောင်စီမှတရားဝင်အဖွဲ့ဝင်အဖြစ်ပူးပေါင်းဆောင်ရွက်သွားဖို့ PDA ကပုံစည်းဝေးမှာဆုံးဖြတ်ခဲ့တာပါ။ချင်းမျိုးရတပ် OCNF CNA နဲ့ People Defense Army PDA ဒီဒီမ်ဒိုဟာစီရရပူပေါင်းဆောင်ရွက်ဖို့သဘောတူလက်မှတ်ရေးထိုးထားခဲ့ကြပြီးလက်ရှိချိန်ထိအတူတကွရပ်တည်ပြီးတော့တော်လှန်ရေးကိုအတိအကထားဆောင်ရွက်နေတယ်လို့လည်းပါရှိပါတယ်။စစ်အာဏာသိမ်းပြီးတဲ့နောက်လက်နက်ကင်တော်လှန်ရေးတိုက်ပွဲမှာပါဝင်ဆင်နွှဲလာတာဒီကနေ့အထိတိုက်ပွဲပေါင်းများစွာကိုမဟာမိတ်တပ်အတီးနဲ့အတူဖော်ဆောင်ခဲ့ပြီးစခန်းသိမ်းတိုက်ပွဲတွေကိုလည်းဆင်နွှဲနေတယ်လို့ PDA ဒီတိမ်ကဆိုပါတယ်။ပြီးခဲ့တဲ့တွန်းဆာမြို့နယ်ကြီးခါမြို့တိမ်တိုက်ပွဲတွေမှာလည်းချင်းပြည်နယ်အစိုးရအဖွဲ့လက်အောက်ခံချင်းကာကွယ်ရေးတပ်ဖွဲ့တွေနဲ့လည်း PDA တပ်ဖွဲ့ကပူးပေါင်းတိုက်ခိုက်တယ်လို့လည်းဆိုပါတယ်။ရှမ်းပြည်နယ်တောင်ပိုင်းစီဆိုင်မြို့ကနေအင်အား900နဲ့ထိုးစစ်ထပ်ပြော့ဆင်လာတဲ့စစ်ကောင်စီစစ်ကြောင်းဟာလက်ရှိမှာတော့စီဆိုင်မိုးပြဲလိုက်ကော်လမ်းစုံကိုရောက်နေပြီလို့တော်လှန်ရေးတပ်ဖွဲ့တွေကပြောပါတယ်။စစ်ကောင်စီစစ်ကြောင်းကလက်ရှိမှာတော့အဲ့ဒီနေရာကိုတပ်ဖြတ်နေရာယူထားတယ်လို့ KNDF သတင်းနဲ့ပြန်ကြားရေးတာဝန်ခံတာအဲဆိုးကပြောပါတယ်။စီဆိုင်မိုးပြဲလိုက်ကော်လမ်းခွဲတဝိုက်ကိုရောက်လာတဲ့စစ်ကောင်စီစစ်ကြောင်းကိုဖြုတ်ခွဲဖို့ဂရီနီတော်လိုင်းရင်ပူပေါင်းတပ်ဖွဲ့တွေကပြင်ဆင်နေတယ်လို့လည်းဆိုပါရယ်စစ်ကောင်စီရဲ့စစ်ကြောင်းကခေမီ drone တွေနဲ့ဝင်ဟင်ကိုပါအသုံးပြုပြီးထိုးစစ်ဆင်နေတဲ့ပုံစံဖြစ်တယ်လို့လည်းဆိုပါရယ်လက်တလုံးမှာတော့စစ်ကြောင်းထိုးလာတဲ့စစ်ကောင်စီတပ်နဲ့တော်လိုင်းရင်တပ်ဖွဲ့တို့အကြားဂျူဂျားတိုက်ပွဲတွေဖြစ်ပွားနေတယ်လို့ KNDF ကပြောပါရယ်စစ်ကြောင်းထိုးလာတဲ့စစ်ကောင်စီစစ်ကြောင်းကဂရီနီပြည်မှာလက်လွတ်ဆုံးရှုံးခဲ့ရတဲ့နေမြေတွေကိုပြန်လည်ရယူဖို့ဖြစ်နိုင်တယ်လို့လည်းတာအဲဆိုးကပြောပါရယ်ရခိုင်ပြည်နယ်ကျွန်းမြို့နယ်ရှိရိုတရုတ်ကျေးရွာကိုစစ်ကောင်စီတပ်ကလေကြောင်းကနေဘုံကျဲတိုက်ခိုက်ခဲ့တဲ့အတွက်ဒဏ်ရာရသူ10ဦးကျော်ထဲကအမျိုးသမီးနောက်ထပ်2ဦးသေဆုံးသွားပါတယ်။သေဆုံးသွားသူတွေထဲမှာတော်မဲမှခေါ်ဒေါ်အင်းနု43နှစ်ဖြစ်ပြီးမနေ့ကစွန်နှစ်တရနေ့ညချိန်မှာဇေဝကူတမှုခံယူနေစဉ်သေဆုံးသွားတယ်လို့လည်းနင်းဆက်တူကနရင်ဂျရာကိုပြောပါတယ်။မနေ့ကစွန်နှစ်တရနေ့10:15မိနစ်ချိန်ခန့်တုန်းကစစ်ကောင်စီထောက်ပို့လေယာဉ် Y-12 ဟာရွာပေါ်ပြန်ဝဲပြီးဘုံကျဲခဲ့တဲ့အတွက်အခုသေဆုံးသွားသူနဲ့အတူရိုးတိတ်ကြီးရွာခံ10ယောက်ကျော်ထိခိုက်ဒဏ်ရာအတိအတရရှိခဲ့တာပါစစ်ကောင်စီဘုံကျဲတိုက်ခိုက်မှုကြောင့်ရိုးတိတ်ရွာချောင်းဝါရက်ကွက်ကမောင်ကျော်လွန်ခဒေါန်းဒေါန်းစင်နေနဲ့စစ်တွေမြို့နယ်ပြားလေချောင်းရွာကစစ်ပေးဆောင်နေသူမခိုင်မိုးအေး26နှစ်တို့ဟာအခင်းဖြစ်ပွားရာနေရာမှာပဲပွဲချင်းပြီးသေဆုံးသွားပါတယ်စစ်ကောင်စီဘုံကျဲတိုက်ခိုက်မှုကြောင့်ရိုးတိတ်ရွာမှာသေဆုံးသူ3ဦးထိရှိလာပြီးဖြစ်ပါတယ်စစ်ကောင်စီလေရင်ဟာမနေ့ကနဲ့စေနိုင်ကျော်ချိန်တုံးကလည်းပောက်တော်မြို့နယ်တဲခုံရွာဂျင်းခွေမော်ရွာတောင်ဦးမော်နယ်စင်တက်မော်စားတဲ့ကြေးရွာတွေကိုဘုံကျဲတိုက်ခိုက်လို့တိရခန့်6ဦးထိခိုက်ဒဏ်ရာရှိခဲ့ပါသေးတယ်နားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်
ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်ကရင်မျိုးသားအစီယုံကရင်မျိုးတက်မဟာ3နယ်မြေလဲရိုကြောက်ကြီးမြို့နယ်ထဲမှာရှိတဲ့တောင်ခင်ရွာရဲမေလ31ရက်နေ့ည10နာရီခွဲအချိန်လောက်ကစစ်ကောင်စီတပ်ဟာလက်နက်ကြီးနဲ့ပစ်ခတ်ခဲ့လို့သားမီး2ယောက်ကြီးထိမှန်ပြီးမိခင်ဖြစ်သူသေဆုံးသွားပါတယ်။ဒဏ်ရာနဲ့ကြံရည်တက်ကလေးကတော့အသက်9နှစ်အရွယ်ပဲရှိသေးတယ်လို့လဲ KNU ကြောက်ကြီးမြို့နယ်ရဲ့ပြောခွင့်ရဖြစ်သူဘဒူစောဝါမှုကပြောပါတယ်။စစ်ကောင်စီတပ်ကပိန်းစလုံးအခြေဆိုင်ခြေလင်တက်ရင်ခလာရ264တက်ကနေတိုက်ပွဲဖြစ်ပွားတာမျိုးမရှိပဲ120မမလက်နက်ကြီးနဲ့တောင်ခင်ရွာကိုပစ်ခတ်ခဲ့လို့သားမီးနှစ်ယောက်ကြီးထိမှန်ပြီးတော့အသက်36နှစ်အရွယ်မိခင်ဖြစ်သူဒေါ်ပန်းနုမွန်သေဆုံးသွားခဲ့တာပဲဖြစ်ပါတယ်ဖေဖော်ဝါရီလတုန်းကလည်းစစ်ကောင်စီတပ်ရဲ့လေကြောင်းတိုက်ခိုက်မှုနဲ့လက်နက်ကြီးပစ်ခတ်မှုတွေကြောင့်ညောင်လေးပင်ခရိုင်တဲကလူနေအိမ်အလုံးရေ30ကျော်ထိမှန်ပျက်စီးခဲ့ပြီးအသက်9နှစ်အရွယ်ကလေးတစ်ယောက်သေဆုံးခဲ့ရတယ်လို့လည်း KNU ကထုတ်ပြန်ထားပါတယ်မွန်ပြည်နယ်တထုံမြို့နယ်တောင်ဆွန်းကျေးရွာအုပ်ချုပ်ရေးမှူးဦးခင်လေးစောဟာဆွန်နတ်တရက်နေ့မနက်၈နာရီချိန်ခန့်တုန်းကတနတ်နဲ့ပြစ်ခတ်ခံရတာကြောင့်တေဆုံးသွားတယ်လို့ဒေသခံတွေကတာဝန်တိုင်းကိုပြောပါတယ်အုပ်ချုပ်ရေးမှူးဦးခင်လေးစောဟာနေကနေသူ့အပိုင်းလက်ကွင်းထဲသွားစဉ်လက်နဲ့ကင်ထားတဲ့အမျိုးသားနှုတ်ကအနောက်ကနေလိုက်ပြီးတနတ်နဲ့ပြစ်ခတ်သွားတာပါတနတ်နဲ့ပြစ်ခတ်ခံရတာကြောင့်ဦးခင်လေးစောဟာဦးကောင်းကြည်ဖောက်ဝင်တန်ရာရရှိပြီးအခင်းဖြစ်ပွားရနေရမှာပဲတေဆုံးသွားပါတယ်တေဆုံးသူဦးခင်လေးစောဟာတထုံမြို့နယ်ကရင်စာပေနဲ့ယဉ်ကျေးမှုအဖွဲ့ဝင်တဦးဖြစ်တယ်လို့2023ခုနှစ်မှာစစ်ကောင်စီခန့်အုပ်ချုပ်ရေးမှူးဖြစ်လာသူလို့ဒေသခံတွေကနေသိရပါတယ်သူဟာစစ်တပ်အနာမသိခင်တောင်ဆွန်းကျေးရွာမျိုးသားဒီမိုကရေစီအဖွဲ့ချုပ် NLD ပါတီဝင်တဦးဖြစ်ပြီးစစ်တပ်အနာသိခင်အစောပိုင်းကာလမှာစစ်အာဏာရှင်ဆန့်ကျင်ရေးဆန္ဒပြပွဲတွေကိုတက်ကြွစွာပါဝင်ခဲ့သူတဦးလည်းဖြစ်ပါတယ်နားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။ဆက်ပြီးတော့သတင်းတော်တွေကိုတင်ဆက်ပြီးသွားမှာပါရှမ်းပြည်တောင်ပိုင်းပို့ကိုပိုင်အုတ်ချုပ်ခွင့်ရဒေသဟိုပုံးမြို့နယ်မဲနဲ့တောင်တကြောမှာရှိတဲ့ရွာတွေတဲ့ပို့အမျိုးသားလူမျိုးရေးတက်မလို့ PNL ကစစ်တုံးစရိတ်ကောက်ခံနေတယ်လို့သတင်းမားတွေထွက်ပေါ်နေပါတယ်ဒီကြောင့်သတင်းနဲ့မီဒီယာကွန်ရဲ့သတင်းဌာနကကိုစောပွေးရတင်ဆက်ထားပါတယ်မဲနဲ့တောင်ဒေသကရွာသုံးရွာမှာစနော်ရီလတရနေ့ကဖြစ်ပွားခဲ့တဲ့တိုက်ပွဲအတွင်းဆုံးရှုံးသွားတဲ့လက်နက်တွေအတွက်တိုင်ကို5000ကျပ်နှုန်းနဲ့ကောက်ယူနေတယ်လို့PNL ကထုတ်ပြန်ထားတဲ့ဆိုပြီးသတင်းမားတွေထွက်နေတာပါဒီအခြေအနေနဲ့ပတ်သက်ပြီး PNL စစ်ဘက်ဆိုင်ရာပြောရေးဆိုခွင့်ရှိပြီးခွန်ရင်းရံကအခုလိုပြောပါတယ်ဒီမျိုးနဲ့အစင်တူပဲပေါ့နော်ကျွန်တော်တို့နေစစ်ကောင်စီတိုက်ပွဲဆက်ဖြစ်တော့ကလည်းကျွန်တော်တို့ဘဝရဲ့နာမည်ကိုလွှဲသုံးစားလုပ်ပြီးတော့ပြည်သူစစ်တွေကလင်းလေပြီးတော့လူစုဆောင်တာတွေဟိုလုပ်ခဲ့တယ်ပေါ့နော်အခုလည်းအဲ့လိုမျိုးပဲဖြစ်မယ်လို့ကျွန်တော်တော့သုံးသပ်ပါတယ်အဲ့ကျွန်တော်တို့အဖွဲ့ကနာမည်ဖျက်ချင်တယ်လဲပါပါပေါ့နော်အဲ့ဒါကိုကျွန်တော်တို့ဟိုအဖွဲ့ရဲ့နာမည်ကိုလွှဲသုံးစားလုပ်ပြီးတော့အဲ့ဒီကြီးရွာတွေဘက်မှာဒီပတ်စံတောင်းစားတာတွေဖြစ်နိုင်ပါလေဒါဒီဒေါ်လာရေးကိုမလိုလားတဲ့ဒေါ်လာရေးကိုနာမည်ဖျက်ချင်တဲ့အောက်စီကောင်စီလက်အောက်ကအဖွဲ့တွေကလုတ်ကြံတာမျိုးလည်းဖြစ်နိုင်တယ်ပေါ့နော် PNL ကငွေကြေးကောက်ခံနေတဲ့ဆိုတဲ့သတင်းမားတွေကိုပို့လူငယ်အစည်းအုံး PYO ကမေလ30ရက်နေ့မှာစတင်ဖြန့်ဝေခဲ့ပြီးနောက်စစ်ကောင်စီထောက်ခံသူတွေနဲ့ဝါဒဖြန့်သူတွေကလူမှုကွန်ရက်စာမျက်နှာနဲ့ Telegram Channel တွေကနေထက်ဆင့်ဖြန့်ဝေဝါဒဖြန့်ခဲ့တယ်လို့ပို့လူငယ်တို့ကပြောပါတယ်။မဲနဲ့တောင်ကရွာဒီမှာပို့ပီတူစစ် PNA ကပဲတက်ဆွဲထားပြီးရွာဝင်ထွက်မကြခဏပြုလုပ်ကငွေချေးကောက်ခံနေရှိတာကြောင့် PNA ကသာပုံမှန်ရိုက်ပြီးလိန်လေကောက်ယူနေတာဖြစ်တယ်လို့ကိုရင်းရံကဆက်ပြောပါတယ်။အဒီကျွန်တော်တို့တတိယတာကြတော့အဲ့ဒီဖက်တွေမှာဒီစီကောင်စီလက်အောက်ခံ PNO ပြည်သူစစ်တွေကပဲဟိုတအင်းကို5000အဲ့လိုမျိုးကောက်တာပေါ့ကျွန်တော်တို့ကြားတာပေါ့နော်ကျွန်တော်တို့တပ်ဖွဲ့အနေနဲ့ကတော့အဲ့ဒီဖက်မှာကောက်ခံတာမရှိပါဘူးနောက်ဒါကိုစီကောင်စီလက်အောက်ခံပြည်သူစစ်ကသူတို့လူထုစီပတ်စံကောက်တာကိုကောက်တယ်လို့နဲ့မဝန်ခံဘဲနဲ့အာဒီကျွန်တော်တို့တပ်ဖွဲ့ကကောက်တယ်ဆိုပြီးတော့လင်းလေလက်ဖျားလူထုကိုလင်းလေလက်ဖျားလုတ်ကြံတတိယအမားတွေဖန်တီးတာဖြစ်နိုင်ပါတယ်
စနဝါရီလမှာဖြစ်ပွားခဲ့တဲ့ဟိုပုံးနဲ့စီဆိုင်တိုက်ပွဲတွေစဖြစ်လာပြီးနောက် PNLA အနေနဲ့ပြည်သူလူထုတွေစီကနေတကြိမ်တစ်ခါမှငွေကြေးကောက်ခံခဲ့ဘူးတာမရှိသေးသလို PNLA အဖွဲ့အစည်းနဲ့မနဲ့ငွေကြေးကောက်ခံမှုတွေကြုံလာခဲ့ရင်လည်းအချိန်မြွေးတိုင်ချနိုင်တယ်လို့အဖွဲ့တော်ဝင်ရှိသူတွေကပြောပါတယ်PNLA ကငွေမကောက်ဝင်မဲ့စိတ်ကောင်းစီလက်အောက်ခံလို့ဖြစ်နေတဲ့ပို့ပီတူစီအဖွဲ့ PNA ကတော့မင်းနဲ့တောင်ရှိရွာတွေထဲတိန်ကိုချက်တသိန်းစီကောက်ယူခဲ့ဖူးတဲ့အပြင်မကြာခဏဆိုသလိုငွေချက်9000ထက်မနည်းကောက်ခံနေပြီးတရားကို3ရောက်စစ်မှုထမ်းခေါ်ယူဖူးတယ်လို့ဆိုပါရယ်ဒါအပြင်ဖေဖော်ဝါရီ14ရက်နေ့ကလည်း PNLA ကဒရုန်းနဲ့ပစ်ခတ်တာကြောင့်ပင်လောင်မြို့နယ်နောင်ဝန်းရွာဖုန်ကြီးကျောင်းမှာမီးလောင်ပြာကျပျက်စီးခဲ့တယ်လို့စစ်ကောင်စီရဲ့ Telegram Channel တွေမှာဝါဒဖြန့်ခဲ့ပြီးမူလသတင်းအမှန်ကတော့မေလဆန်ပိုင်းမှာစစ်ကောက်စီရဲ့လက်နက်ကြီးပစ်ခတ်မှုကြောင့်ဖျက်ဆီးခဲ့တာဖြစ်တယ်လို့ဒေသခံတွေကပြောပါဗဒီနေ့မှာပြီးခဲ့တဲ့မေလအစလို့ဈေးကုန်နီးဈေးယုံဈေးကန်နဲ့ဈေးဆိုင်တွေမှာပါဈေးဝါနဲ့ဆက်ဆက်ပစ္စည်းတွေဆူဆူရွရွပြက်လက်လာပြီးတဲ့နောက်ဈေးနှုန်းတွေထပ်မံမြင့်တက်လာတယ်လို့ဈေးဆိုင်လုပ်ငန်းရှင်တွေကတန်လွင်ထိုင်းမှုပြောကြပါတယ်။အေမီဇန်ကသတင်းပေးပို့ထားပါတယ်။ဈေးဝါပြက်လက်မှုဟာဒေါ်လာဈေးနှုန်းအစမတန်ထိုးတက်လာတာစစ်ကောင်စီရဲ့ကန့်သတ်ချက်တွေကြောင့်ဈေးဝါတင်သွင်းမှုခက်ခဲလာတာလက်မဆက်သွေးရေးအခက်အခဲတွေကြောင့်ဈေးဝါပြက်လက်မှုဆူဆူရွရွဖြစ်ပေါ်နေတာပါ။လက်ရှိမှာတော့ဈေးကွက်တွင်ဈေးဝါဝင်ရောက်မှုနှေးပါနေတဲ့အတွက်လူသုံးများတဲ့ဈေးဝါပစ္စည်းအများစုလုံးဝပြက်လက်သွားသလိုအစားထိုးဈေးဝါတွေကလည်းဝယ်ယူရခက်ခဲတဲ့အခြေအနေအထိဖြစ်ပေါ်နေရတယ်လို့သိရပါတယ်။လက်ရှိမှာအယောင်သွက်တဲ့ဈေးဝအပြင်အယောင်ပါတဲ့ဈေးမျိုးစားအလုံးနီးပါးပြက်လက်နေသလိုဈေးစင်းနှုန်းတွေလည်းထက်မှန်မြင့်တက်လာတယ်လို့ဈေးဆိုင်လုပ်ငန်းရှင်တူကပြောပါတယ်။အခုကအမျိုးစားတစ်ခုလည်းမဟုတ်ဘူးအလုံးနီးပါးပဲ။အခုကျွန်တော်တို့အယောင်သွက်တဲ့အမျိုးစားတွေပေါ့ပုံမှန်ဆိုရင်လူတော့များရဲ့ကိုကျိုးကျဈေးလို့ပါလို့မျိုးအဲ့လိုမျိုးလုံးဝမရှိပြက်နေတာဒါပစ္စည်းတွေပြက်နေတာအယောင်သွက်တဲ့ဈေးတွေဆိုရင်တော့လုံးဝပစ္စည်းပြက်တယ်။အယောင်ပါတဲ့ဈေးတွေရောမှပစ္စည်းမရှိဘူးအဲ့လိုဖြစ်နေတာ။ဒီနေ့ကတော်တော်ဆိုးရတယ်မှာပါတယ်ဒေါ်လာရေးကြောင့်လည်းပိုဆိုးသွားတာပေါ့ဒန်ကြီးကြောင့်ဈေးအစားတွေကပြက်နေတာနေဟိုအဲ့ချိန်ပြက်နေတဲ့ချိန်မှာစတော့မှာဈေးများနေပေမဲ့လည်းရှိရဆန်ရှိသလိုထိန်းရောင်းလို့ရတယ်လေရှိသလိုထိန်းရောင်းလို့ရတဲ့အချိန်မှာဒေါ်လာရေးကြောင့်ပြန်တက်သွားတဲ့အချိန်ကျတော့ပို့ပြီးတော့ဈေးကတက်ဖို့ရှိရတော့ပို့ပြီးတော့ပိုဆိုးသွားတာပေါ့ဈေးဝအများစုဈေးကွက်တွင်လုံးဝပြက်လက်နေတာကြောင့်တချို့ဈေးကုမ္ပဏီတွေအနေနဲ့ရောင်းပိတ်ထားတာတွေရှိသလိုဈေးဆိုင်တွေမှာလည်းလူသုံးနေတဲ့ဈေးဝါတွေတော့အကျန်ရှိတော့တယ်လို့သူကဆက်ပြောပါတယ်။ဈေးဝပစ္စည်းအများစုဈေးကွက်ထဲပြက်လက်နေတာကြောင့်ဆရာဝန်တွေဆိုရင်ပုံမှန်ညွှန်နေကြဈေးထက်အလားတန်တူတဲ့ဈေးကိုပဲညွှန်ကြတော့တယ်လို့ဈေးတွေဝယ်ယူလို့မရတော့တဲ့အတွက်လူများကြီးထိခိုက်နိုင်တယ်လို့ဒေသခံပြည်သူတို့ကပြောပါတယ်။ဟိုဈေးဒီဈေးကွက်ထဲမှာဈေးတွေပေါ့။သူဆိုရင်ဒေါ်ကဖြစ်တဲ့လူအရင်တော့ကဈေးလိုက်ချက်ကိုဝယ်လို့မရတော့ဆရာဝန်တွေဆိုရင်ပုံမှန်ညွှန်နေကြဈေးပြောအလားတန်တူတဲ့ဈေးပဲပြီးပါဆိုပြီးညွှန်ရတော့ပါစီရတူတပ်မမမရှိဘူးဈေးကွက်ထမအဲ့ဒါဆိုကဦးတိုင်းပြမနေလာဘူးစီစီတော့ဆိုတယ်နိုင်ငံသားတွေတော့လာနိုင်ငံသားဝင်တွေဝယ်ရတယ်အဲ့တို့ကြောင့်လူကြီးအများကြီးကတိကျသွားနိုင်တော့ဒေသတွေမှာဈေးဝါတွေဆူဆူရွရွပြက်လက်ပြီးဒေါ်လာဈေးနှုန်းမြင့်တက်နေတာကြောင့်တချို့ဈေးဝါတွေဟာအနည်းဆုံး20ရာခိုင်နှုန်းကနေ30ရာခိုင်နှုန်းထိဈေးနှုန်းမြင့်တက်လာတယ်လို့ဈေးဆိုင်လုပ်ငန်းရှင်တွေကပြောပါတယ်အခုလိုဈေးဝါအများစုပြက်လက်နေတာကြောင့်နာတာရှိယောဂသမားတွေအခက်အခဲကြီးကြီးဖြစ်ပေါ်နေရပြီးဈေးဝါဝယ်ယူလို့မရပါကအချိန်မတိုင်ခင်အသက်သေဆုံးမှုတွေပါဖြစ်လာနိုင်တယ်လို့ဆရာဝန်တွေကသတိပေးပါတယ်မြန်မာနိုင်ငံဟာဈေးဝါနဲ့ဆက်ဆက်ပစ္စည်းတွေကိုထိုင်းတရုတ်နဲ့အိန္ဒိယနိုင်ငံတွေကနေအဓိကတင်သွင်းနေတာဖြစ်ပြီးစစ်တပ်အာဏာသိမ်းတဲ့3နှစ်ကျော်ကာလအတွင်းမကြာခဏဆိုသလိုဆေးဝါးပြက်လက်မှုနဲ့ရင်ဆိုင်နေရပါတယ်ခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။